ကျင်းစားပြင်းမဲ့ဆေးရည်ရဖို့တောင်းနေကြတဲ့လမ်းမှာစာကောင်မတော်တို့အဖွဲ့အဝေးကနေသင်းမောကိုတွေ့လိုက်ကြပါတယ်။အဲ့ဒါကတော့ဖန်နဲ့ဦးဆောင်တဲ့အဖွဲ့တွေဖြစ်ပြီးစာကောင်မတော်တို့နဲ့တန်းတိုးပါတော့တယ်။ဖန်နဲ့ကလည်းစာကောင်မတော်ကသူ့ကိုယ်သူနဲ့ဆိုးပြင်းလို့ကြောင်ကြလာတာကြောင့်ဝိုင်းပစ်ဖို့လုပ်လိုက်ပါတော့တယ်။ဒါပေမဲ့လူနာအပေါ်ရန်ရန်တို့ရှိရာတို့ကပါကျင်းစားပြင်းဖို့ဆေးရည်တောင်းနေကြတာဖြစ်ကြောင်းဖန်နဲ့ကိုပြောလာပါတယ်။ဒါပေမဲ့ဖန်နဲ့ကတော့မယုံကြည်မဲ့စက်သားတွေကိုစာကောင်မတော်တို့ကိုဖမ်းခေါ်လာခိုင်းတဲ့အခါမှာတော့စာကောင်မတော်လည်းမေကြီးတော်လုံးချင်းမော်စွမ်းကိုထုတ်သုံးလိုက်ပါတော့တယ်။တက်သားတွေအကုန်လုံးအာယုံမရှိတော့တာကိုမြင်တဲ့အခါမှာတော့စာကမတော်နဲ့သူ့အဖွဲ့နဲ့အတူတူထွက်ပြေးလိုက်ပါတယ်။တနေ့လုံးထွက်ပြေးလာလို့အပြီးမှာတော့သင်းမောပြက်ကြီးတစ်ခုနောက်မှာစခန်းချလိုက်ကြပါတယ်။စာကမတော်အတွေးထဲမှာတော့သူတို့ကိုပြစ်လို့ရတဲ့အားနဲ့မပြစ်လိုက်တဲ့ဖန်နဲ့အကြောင်းကိုစဉ်းစားမိနေပါတယ်။ရှီရာနဲ့ရန်တို့ကတော့ထုံးစံအတိုင်းငင်းကုန်နေကြပြီးစာကမတော်ကိုကတ်ထွက်နေကြပါတယ်။တစ်ဖက်ကဖန်နဲ့စီမှာတော့လူနာကိုတခါကလိုက်တက်နေတဲ့တိုက်ခိုက်သူရောက်လာပါတယ်။လူနာကစာကမတော်တို့နဲ့ပါသွားတာကိုသိလိုက်ရတာကြောင့်မကျေနပ်ဖြစ်သွားပြီးစာကမတော်ရဲ့မကောင်းတဲ့တဲ့တွေကိုလှုပ်ကြံပြောလိုက်ပါတယ်။ဒါပေမဲ့ဖန်နဲ့ကတော့တိတ်ယုံနဲ့ပုံမရပါဘူး။ဖြစ်ချင်တော့စာကမတော်တို့ရောက်တဲ့နေရာကိုတရင်ရလာတဲ့တသားကအကြောင်းကြားလာပါတော့တယ်။စာကမတော်ကသူကိုယ်တိုင်ဂိမ်းထဲမှာတီထောင်ထားတဲ့မျောစင်ကိုရောက်နေကြပါတယ်။သူ့ရဲ့ကိုယ်ပိုင်မျောစင်ဖြစ်တာကြောင့်ထောင်ချောက်တွေလောက်ကတော့အကုန်သိနေပါတယ်။အဲ့အချိန်မျောစင်တဲ့ကိုရှီတာဝင်ဖို့လုပ်လိုက်ပေမဲ့မျောစင်ရဲ့ထိတ်ကရှိနေတဲ့ရုပ်တုကအသက်ဝင်လာပြီးတိုက်ခိုက်လာပါတယ်။အသက်ဝင်လာတဲ့ရုပ်တုကိုစာကမတော်ကဖျက်ဆီးလိုက်ပြီးအဲ့တခါတည်းမှာပဲတကားကပွင့်လာပါတော့တယ်။မျောစင်ရဲ့အတွင်းပိုင်းကိုဝင်းကပါပုံစံတိဆောက်ထားပြီးလူစုကွဲရင်တော့ပြန်ရှာဖို့လွယ်မှာမဟုတ်ပါဘူး။ရှီတာနဲ့ရံပြောလာတဲ့အတိုင်းအယိုးကြောင့်မဖြစ်ချင်တာကြောင့်စာကမတော်နားကိုကတ်သွားပါတော့တယ်။သူ့စိတ်ချွဲကပ်လာတဲ့ရှီတာကိုကြည့်ပြီးစာကမတော်လည်းဘာလို့ရမှန်းမသိဖြစ်သွားပါတော့တယ်။ဒါကြောင့်မဝေးနေစမ်းမလို့ပြောလိုက်ပါတယ်။ရှီတာလေးကတော့ဝမ်းနဲ့သွားပေမဲ့ဘာမှတော့ပြောမလာပါဘူး။သူတို့ကဝင်းကဘာနဲ့ရောက်လာနေတာကြောင့်ဝင်းကဘာကနေထွက်ဖို့လမ်းချရတော့မှာပါ။လမ်းညွန်ကောင်လေးကဝင်းကဘာရဲ့မြေပုံကိုရှိရလို့ပြောလာပြီးကြီးဖို့လုပ်လိုက်ပေမဲ့မြေပုံနဲ့နည်းနည်းမှတူနေပါဘူး။အကြောင်းကတော့ဒီထက်ကဝင်းကဘာလေးဟာအချိန်တိုင်းရွှေ့ပြောင်းနေလို့ပါပဲ။ဒါကိုသိတဲ့စာကမတော်လည်းစိတ်ချုပ်မခံချင်တာကြောင့်နေရာနဲ့အကုန်လုံးကိုဖောက်ခွဲလိုက်ပါတော့တယ်။နောက်တစ်ကားစီသွားနေတဲ့လမ်းမှာစာကမတော်ကအကွက်တွေသိနေတာကြောင့်ချက်ချင်းဝင်သွားရပေမဲ့စိတ်ဖူနေတဲ့ရန်ကတော့ဒီလိုဝင်သွားတာအနေနဲ့ရှိချောင်ပြောလာပါတယ်။ငါကမိစ္ဆာပြင်ဖြစ်ပြီးမင်းတို့ကငါရဲ့လက်အောက်ကပဲလို့စာကမတော်လည်းမိစ္ဆာပြင်ပြီးသားအောင်ပြောလိုက်ပါတယ်။ရန်ကဒီစကားကနည်းနည်းစဉ်းစားနေတာမျိုးမျက်ရည်ဝဲသွားပါတော့တယ်။အမှန်တော့စာကမတော်လည်းမရည်ရွယ်လိုက်ပါဘူး။အစိမ့်နေဖြစ်ပြီးတဲ့နောက်မှာမိဖို့အခန်းထဲကိုရောက်လာကြပါတယ်။အရန်ဖူဟိုင်းနေတာကြောင့်စာကမတော်နဲ့လမ်းညွန်ကောင်လေးကလွှဲရင်ကျန်တဲ့မိန်းကလေးသုံးယောက်ကအဝေးမကက်ကြတော့ပါဘူး။မိဖို့အခန်းကနေမိန်းကလေးတစ်ခုမေးလာပြီးပထမမိန်းကလေးကိုလမ်းညွန်ကောင်လေးကဖိရပါတယ်။ဒါပေမဲ့မှားသွားတာကြောင့်တရားချော်ရည်တွေနဲ့မိတ်ဆက်လိုက်ရပါတော့တယ်။အကောင်လုံးကလည်းသူ့စီပြေကတ်လာတာကြောင့်ရင်သားတွေကြားမှာစာကမတော်ရုံးဝင်ခဲ့ရပါတယ်။နောက်ထပ်မိန်းကလေးတစ်ခုကိုတော့လူနာကဖိရပြီးအဖေကမှန်သွားတာကြောင့်သူတို့အကုန်လွတ်သွားရပါတယ်။နောက်ထပ်ရောက်လာတဲ့အခန်းကတော့အကျန်သမားယုံနေတဲ့မျိုးဝင်နေရှိတဲ့နေရာပါပဲ။မျိုးဝင်နေစီကလွတ်ချင်ရင်သူတို့ကျင်းတဲ့လောက်တဲ့အထိဖျော်ဖြေမှုတစ်ခုကိုတင်ဆက်ပေးရမှာပါ။စာကမတော်လည်းရှိနေတဲ့သူ့အဖွဲ့တွေကိုအကသင်တန်းဖွင့်ပြီးတင်ကြားပေးပါတော့တယ်။ချီလာတို့လည်းအစွမ်းကိုခုံပေါက်လို့အပြီးမှာတော့စာကမတော်လည်းကျင်းတဲ့သွားပါတော့တယ်။အခုတော့ပြက်ဝဲစင်မှာသွားဖျော်ဖြေကြပါပြီ။တယောက်ချင်းစင်ကတချင်းတွေအတီးတီးဆိုကြပြီးနည်းနည်းလေးရှိနေတာကြောင့်ကြော်လိုက်ပါပြီ။အကတွေပြီးတဲ့နောက်မှာသူတို့အဖွဲ့လည်းမောသွားကြပေမဲ့ပျော်နေကြပါတယ်။အောက်ကမျိုးဝင်တွေကတော့နောက်တစ်ခေါက်ထပ်ဆိုကြဖို့ပူဇော်နေကြပါတယ်။ဒါပေမဲ့စာကမတော်တို့ထွက်လာကြပြီးကြောက်ကန်းပါးကနေမကောင်းဆိုးဝါးတွေကိုရင်ဆိုင်နေပါတော့တယ်။ထူးဆန်းတာကတိုက်ခိုက်နေတော့စင်ခေါ်သားရဲရောက်လာပြီးတိုက်ခိုက်လာပါတယ်။စင်ခေါ်သားရဲတွေကိုကြည့်ဖို့အရာတော့တယောက်သောသူဖြစ်နေမဲ့စာကမတော်တို့သိလိုက်ရပါတယ်။သူကတော့ဂေဝဲဖြစ်ပြီးလူနာကိုတက်ဖို့ရောက်လာတာပါပဲ။ပျော်စင်ကိုဘယ်လိုတက်လာလဲတော့မသိပေမဲ့လမ်းညွန်ကောင်လေးဟာဆေးအားထက်သန်သွားတဲ့မြို့ထဲတွန်းချလိုက်ပါတယ်။လမ်းညွန်ကောင်လေးနာမည်ကဟွန်းဖြစ်ပြီးအချောင်းမှဂေဝဲနဲ့အတူတူပြုတ်ချသွားပါတယ်။စာကမတော်လည်းဟုံးဟုတ်ကဲဖို့သူကလိုက်ခုန်ဆင်းသွားပါတော့တယ်။ကျန်ခဲ့တဲ့ရန်တို့ကတော့မျက်ရည်အဝိုင်းသားနဲ့ထိတ်လန့်ကုန်ကြပါတော့တယ်။ဒီနေ့ကတော့တော့ပါပဲဗျ။ကျေးဇူးပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။